အားလုံးပဲမင်္ဂလာပါမြန်မာ ID and knowledge and YouTube channel ကနေပြီးတော့အားလုံးကိုပြန်ကြိုဆိုပါရစေကျွန်တော်ဒီ video လေးမှာဗာတောင်းပြပြမလဲဆိုရင်ကျွန်တော်တို့ Facebook page မှာကျွန်တော်တို့ admin ပေးပြီးတဲ့ခါကျရင်ကျွန်တော်ပြန်ဖြုတ်တဲ့နည်းကိုပြပြပေးမှာပဲဖြစ်ပါတယ် video လေးကိုအစားဆုံးကြည့်ရှုဖို့လည်းအားလုံးကိုတောင်းဆိုလိုက်ပါခင်ဗျကျွန်တော်အခု admin မှာsorry Facebook page မှာ admin ပြန်ဖြုတ်တဲ့နည်းကိုမပြောပြခင်ကျွန်တော်Facebook page မှာ admin ခန့်တဲ့နည်းကိုကျွန်တော်ပြန်ဒီ video လေးမှာပြောပြပေးသွားခြင်းတယ်ပေါ့နော်တချို့တွေကတိုင်ပတ်တဲ့လူတွေရရှိတယ်ပြီးတော့မှားနေတဲ့နည်းလမ်းတွေရှိသေးရပေါ့နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်တစ်ခါလေးပြောပြပေးမှာဖြစ်ပါတယ်အခုကျွန်တော် Facebook page မှာ admin ခန့်တဲ့နည်းပြောပြပေးမှာဖြစ်တဲ့အတွက်ကျွန်တော် view ပြန်ဖွင့်ပြီးတော့ကျွန်တော်တို့ Facebook style ကိုသွားမယ်ပေါ့နော်sorry ပါFacebook style ကိုကျွန်တော်သွားလိုက်မယ်Okay ကျွန်တော်ဒါဒီကနေပြန်ထည့်လိုက်ပါနော် Okay Facebook style ကိုသွားပြီးရင်ကျွန်တော်တို့ Facebook page ကိုဝင်လိုက်ပါနော်ဝင်ပြီးသွားဆိုရင်ကျွန်တော်တို့ညာဘက်တောက်က menu လေးကိုနှိပ်ပြီးတော့ကျွန်တော်တို့အောက်ကိုဆွဲပြီးတော့ကျွန်တော်တို့ setting privacy မှာ setting ကိုကျွန်တော်ဝင်လိုက်မယ်ဝင်ပြီးကျွန်တော် page setting ကိုဆက်သွားလိုက်မယ်သွားပြီးကျွန်တော်တို့အောက်လေးနည်းနည်းလေးပေါ့နော်နည်းနည်းလေးဆွဲမယ်အောက်လေးနည်းနည်းဆွဲပြီးတော့ကျွန်တော်တို့ page access မှာဖြစ်ဖြစ်ကျွန်တော် page quality မှာဖြစ်ဖြစ်ကျွန်တော်admin ဝင်ပေးလို့ရပါတော့ကျွန်တော်တို့ page access ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ admin ပေးမယ်ပေါ့နော်ကျွန်တော်ဒီနေ့မှာဘာပြောချင်လဲဆိုရင်ကျွန်တော်တို့ admin ပေးရဲ့နီးရကျွန်တော်နှစ်ခုအခုဒီမှာနှစ်ခုရှိရပေါ့နော်နှစ်ခုရွေးခိုင်းနေကြိုက်တော့ပေးလို့မရအောင်မဟုတ်ဘူးရတယ်ဒါပေမဲ့တည်ထားမဲ့ဟာရွေးရှိရပေါ့နော်ကျွန်တော်အပေါ်ဆုံးကတစ်ခုကိုပေးမယ်ဆိုရင်ကျွန်တော်တို့ဥပမာကျွန်တော် page ကိုsorry admin ကိုပေးလိုက်ပြန်ဖြုတ်လိုက်ပြန်ဖြုတ်လိုက်လုပ်ဖို့အတွက်မဟုတ်အဲ့တကောင်အဲ့တခုကြောင့်ကျွန်တော်တို့ဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့အကောက်ပဲဒါမှမဟုတ်ရင်လည်းတခြားဥပမာကိုပေးရောင်းနေပဲထားပေးရောင်းမယ်admin တခြားလူရဲ့အကောက်ပြောရမယ်ဆိုရင်ဗျာအကြာကြီးထားမယ် page လဲတာပေါ့နော် page လဲတာဒါမှမဟုတ်ရင် admin လဲတာ admin ပြောင်းတာတွေဘာညာတွေဆိုရင်အပေါ်အကောင်ကိုတုံးဖို့ကျွန်တော်ကြံပေးခြင်းနဲ့အော်ကောင်ကြဘယ်လိုလဲဆိုရင်ကျွန်တော်ခဏတာဥပမာကိုက page ကို boost လုပ်မှာပဲဖြစ်ဖြစ်ပုံမူးလုပ်မှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုဟာကြရင်ကျွန်တော်တို့ခဏလေးမှပေးရမှာဖြစ်တဲ့အတွက်ကျွန်တော် service ပြီးရင်ကျွန်တော်တို့ကပြန်ဖြုတ်မှာဖြစ်တဲ့အတွက်အဲ့ဒုတိယကောင်နဲ့ပေးရမယ်ပေါ့နော်ပြောမယ်ဆိုရင်ဒုတိယကောင်ကခဏတာပေါ့နော်လုံးဝ admin အပြီးပေးရမှာဟုတ်ပဲねကျွန်တော်တို့ခဏတာအကြောင်းတစ်ခုကြောင့် service တစ်ခုကြောင့်ဥပမာ contact ဆိုရယ် contact တစ်ခုကြောင့်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ပေးမှာစာပြန်မှုလူခေါ်ရဲဆိုရင်လည်းအဲ့လိုလူတွေတက်အဲ့လိုဘယ်လိုပြောမလဲဆိုရင်စာပြန်မှုတက်တည်တန်း admin ပေးချင်တဲ့အခါတွေမှာဆိုရင်ဒုတိယကောင်ကိုတုံးတယ်ပေါ့နော်ဟုတ်ကျွန်တော်ဒီမှာလည်းဒုတိယတစ်ခုနဲ့ပဲကျွန်တော်စမ်းပြမယ်ဘယ်လောက်ပဲအကြာကြီးပဲပြီးပါကျွန်တော်ကတော့ဒုတိယတစ်ခုပဲ recommend ပေးတယ်ဘာလို့ဆိုရင်ကျွန်တော် admin ဖြုတ်သွားတတ်တာလွယ်တယ်ပေါ့နော်ပေါ်အကောင်ကြတော့တက်ရတယ်လွယ်ပြီးဖြုတ်သွားတဲ့ခါကျရင်နည်းနည်းတန်ပတ်တတ်တယ်ပြီးရင်အပေါ်အကောင်နဲ့ပေးတဲ့ခါကျရင်ကျွန်တော်တို့ဘယ်လိုပြောမလဲဆိုရင်ကျွန်တော်တို့ page ကိုကျွန်တော်တို့ permission ကျွန်တော်တို့စီကအခွင့်ပြုချက်မရဘဲနဲ့ edit သွားနိုင်တယ်ပေါ့နော် edit လို့ရသွားနိုင်တယ်မရောက်ရတယ်ပေါ့နော်ပထမကောင်ကကြတော့ဒုတိယကောင်ကျတော့ကို edit စေချင်တဲ့ဟာကိုပဲတည်နေရွေးပြီးပေးလို့ရတယ်အဲ့ကိုပေးလိုက်တဲ့ permission နဲ့မဆိုင်တဲ့ဟာကိုသူတို့ကပြန်အသုံးပြုလို့မရဘူး edit လို့မရဘူးပေါ့နော်ဒုတိယကောင်လေးကိုကျွန်တော် recommend ပေးခြင်းနဲ့ okay ကျွန်တော်ဒုတိယကောင်လေးကိုနှိပ်လိုက်မယ်နှိပ်ပြီးကျွန်တော် next ဆိုတဲ့ကောင်လေးကိုဆက်သွားမယ်ပြီးရင်ကျွန်တော်တို့ admin ပေးမယ်ခံမယ်အကောက်ကိုရှာမယ်ပေါ့နော်ဒါကြတော့မေးOkay ကျွန်တော်တို့ဒီမှာကျွန်တော် page ကိုရှာပြရပြီပေါ့နော် page ကိုရှာပြရဆိုရင်ကျွန်တော်တို့ page နဲ့ setting ပိုင်းပါတော့ကျွန်တော်တို့ပေးလိုက်မှာပေါ့နော်ဥပမာ message ဆိုရင် message ဒါမှမဟုတ်ရင်လည်းကျွန်တော်တို့ page ကို promote လုပ်ခိုင်းစေချင်တာဒါမှမဟုတ်ရင် post ကို boost လုပ်ခိုင်းစေချင်တာအဲ့လိုခါမျိုးဆိုရင်ကျွန်တော်တို့ ADS ဆိုတဲ့ကောင်လေးကိုကျွန်တော်တို့ရွေးပြီးသွားရင်ကျွန်တော်ဘာမှမလုပ်ဘူးပေါ့နော်ဒါမှမဟုတ်ရင်လည်းကျွန်တော်တို့ကြော်ညာရော contact ကိုကျွန်တော် service add ထားရဆိုရင်လည်းcontact ဆိုတဲ့ကောင်လေးကိုထပ်ပေးပြီးရင်ကျွန်တော် give access ဆိုတဲ့ကောင်လေးကိုနှိပ်လိုက်နော်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာ profile ကျွန်တော်တို့ရဲ့ Facebook ပေါ့နော်ကျွန်တော် page ထောင်ထားတဲ့ Facebook အကောင့်ရဲ့ password ကိုဒီမှာရိုက်ထည့်ရမှာပေါ့နော် Facebook page ရဲ့ password မဟုတ်ပါဘူး Facebook page မှာကျွန်တော်တို့ password မထားခဲ့ဘူးပေါ့နော်ဟုတ်တယ်မလားထားလည်းမထားခဲ့ဘူးထည့်လည်းမထည့်ခဲ့ကြဘူးဟုတ်တယ်မလားအဲ့တော့ကျွန်တော်ဒီညမှာကျွန်တော်တို့ Facebook page ရဲ့ profile password ကိုထည့်ရတာမဟုတ်ပါဘူးကျွန်တော်တို့ Facebook အကောင့်ရဲ့ password ကိုထည့်ရတာပါ
Okay ဒီမှာကျွန်တော်တို့ element ပေးပါပေါ့နော် element ပေးပါဆိုတော့ကျွန်တော်တို့တန်ထွက်လိုက်မှာပေါ့နော်ဒီ base ထဲကနေ okay refresh လေးနည်းနည်းဆွဲလိုက်မယ်ဆွဲပြီးရင်ကျွန်တော်တို့ပေးထားတဲ့အကောက်ကိုဝင်ကြည့်မယ်ပေါ့နော်ပေးထားတဲ့အကောက်ကိုကျွန်တော်တို့ဝင်ကြည့်မယ် okay base ဆိုတဲ့အကောက်ကိုကျွန်တော်ဝင်လိုက်မယ်ပြီးတော့ refresh လေးနည်းနည်းဆွဲလိုက်နော် refresh ဆက်ပြီးရင်ကျွန်တော်ဒီမှာ notice လေးတက်လာပြီကျွန်တော်ဒီမှာကျွန်တော်တို့ဒီအကောက်ကိုပေါ့နော် page က invite လုပ်ထားတာပေါ့နော် manage လုပ်ဖို့အတွက် invite လုပ်ထားပြောင်းမယ်ဆိုတော့ admin ပေးထားတာပေါ့နော်အဲ့ဒါကိုကျွန်တော်ဒီမှာ notice တွေတွေ့နေပြီပေါ့နော် okay တချို့ကျတော့ကျွန်တော်ဒီမှာ notice မတက်ဘူးလို့ပြောရပေါ့နော်အဲ့လိုမတက်တဲ့ခါကျရင်ကျွန်တော် page ကိုရှာလိုက်မယ်ရှာပြီးကျွန်တော် page ထဲကိုဝင်ပြီးကြည့်လိုက်ရင်ကျွန်တော်ဒီမှာဒီ page ထဲမှာပေါ့နော်ဒီ page ထဲမှာကျွန်တော်အခုက page ထဲကိုဝင်သေးတာမဟုတ်ကျွန်တော် search bar မှာကျွန်တော်ရှာပြီးတော့ page ထဲကိုဝင်ကြည့်အောင်ပဲရှိသေးတာပေါ့နော် okay ဝင်ကြည့်ရပါ page ထဲကို switch လုပ်ပြီးတော့ဝင်လိုက်တာမဟုတ်ဘူးပေါ့နော် okay အဲ့မှာကျွန်တော် message ရဲ့ what's now ရဲ့ဆိုတော့အောက်မှာ review you are invited to manage this page ဆိုပြီးတော့ကျွန်တော်တို့ invite လုပ်ထားတဲ့စာကိုဒီနားမှာပေါ်ရပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာ decline လုပ်လို့လည်းရတယ် review invite လုပ်လို့လည်းရတယ်ပြီးတော့ကျွန်တော်invite ကိုလက်ခံလို့လည်းရတယ်ပေါ့နော်လက်ခံမှဆိုရင်ကျွန်တော် review invite ဆိုတဲ့ကောင်လေးကိုနှိပ်လိုက်နှိပ်ပြီးရင်ကျွန်တော် next ဆိုတဲ့ကောင်လေးကိုကျွန်တော်ဆက်သွားမယ်ပြီးရင်ကျွန်တော်ဒီမှာ accept ဆိုတဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ page admin ဖြစ်သွားပြီပေါ့နော် accept ဆိုတဲ့ကောင်လေးကျွန်တော်နှိပ်လိုက်မယ် okay ဒီမှာဒါတော့သူက recommend ပေးတာပေါ့နော်သူရဲ့ပေါ့နော် business ဆိုတဲ့ကောင်ရဲ့ software ပေါ့နော်တွင်းဖို့သူကပြောရပါပေါ့နော်အဲ့တော့ကျွန်တော်ဝင်သေးဘူးပေါ့နော်အဲ့တော့ကျွန်တော်မှချစ်လေးပေးလိုက် refresh လေးနဲ့ဆွဲလိုက်ရင်ပျောက်သွားပြီပြီးတော့ဒီအကောက်ကပေါ့နော်ကျွန်တော် admin ဖြစ်သွားပြီတော့ဒီမှာ menu ထဲကိုသွားလိုက်ရင်တော့ဒီမှာsorry ပါဒီကထားပြီးတော့ကျွန်တော် page ဆိုတဲ့ account ထဲကိုဝင်လိုက်ဝင်ပြီးဒီမှာ page you are manage ဆိုပြီးတော့ကျွန်တော်ဒီမှာကျွန်တော်ခုနက invite လုပ်ထားတဲ့ page ရောက်သွားပြီပေါ့နော် okay ဒါ admin ဖြစ်သွားပြီပေါ့နော်ဒီမှာ manage page ဆိုတဲ့ account လေးကိုကျွန်တော်နှိပ်ပြီးတော့ကျွန်တော်သူပေါ့နော် business ဆိုတဲ့ software ထဲမှာကျွန်တော်အသုံးedit လို့ရပြီပေါ့နော်ဒါတော့ admin ပေးရနေပါကျွန်တော်ဒီမှာအခုကျွန်တော် admin ပြန်ဖြုတ်တဲ့နေကိုကျွန်တော်ဆက်ပြောပြသွားရမှာပေါ့ကျွန်တော်ဒီမှာ admin ဖြုတ်တဲ့နေကိုကျွန်တော်ဆက်ပြောပြသွားပါမယ် okay ကျွန်တော်တို့အကောင့်ထဲကိုပြောင်းဝင်အောင်original ပေါ့နော်ပြောမယ်ဆိုရင်အရင်ဆုံးadmin အကောင့်ပေါ့နော်အခု admin ပေးလိုက်တဲ့အကောင့်မဟုတ်ဘူးအဟောင်းပေါ့နော် okay အဲ့ဒါဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ admin ဖြုတ်မှဖြစ်တဲ့အတွက်ကျွန်တော် page ထဲကိုပဲကျွန်တော်ဆက်ဝင်လိုက်မယ်ဝင်ပြီးကျွန်တော်ခုနကအတိုင်းပဲကျွန်တော်တို့ menu ထဲကိုသွားပြီးရင် setting privacy ထဲမှာ setting ကိုဆက်သွားပြီးရင်ကျွန်တော် page setting ကိုဆက်နှိပ်ပြီးရင်ကျွန်တော်အောက်လေးနည်းနည်းဆွဲပြီးရင်ကျွန်တော်ခုနကလိုပဲ page access ဆိုတဲ့ကောင်လေးကိုတွားလိုက်တွားပြီးရင်ဒီမှာကျွန်တော် admin ဖြစ်တဲ့အကောင့်တွေကျွန်တော်တွေ့ရပြီခုန amazing ဆိုတဲ့အကောင့်တွေကျွန်တော်တို့ admin ဖြစ်သွားပြီပေါ့နော်ဖြစ်သွားလို့ကျွန်တော်တို့ဒီမှာရက်30ဆောက်စရာလို့ရက်29ရက်ဆောက်စရာလို့ဘာညာတော့မပေါ်တော့အဲ့တော့ကျွန်တော်ဒီမှာအဆက်34ကိုနှိပ်လိုက်မယ် admin ထုတ်မှဖြစ်တဲ့အတွက်ပြီးရင်ဒီမှာ3ခုပေါ်တယ်ကိုအဆက်ပေးထားတဲ့ပြောရမယ်ဆိုကို permission ပေးထားတဲ့ကိုခွင့်ပြုထားတဲ့ဟာတွေကဘယ်ဟာတွေလဲပြီးရင်ကျွန်တော်အဲ့ခွင့်ပြုထားတဲ့ဟာတွေကိုပြန် edit မယ်မပေးချင်တော့ဘူးပေးမယ်အဲ့လိုမျိုးပေါ့ဒါမှမဟုတ်လည်းထပ်တိုးမယ်ဒါမှမဟုတ်ရော့မယ်အဲ့လိုမျိုးပြန် edit လို့ရတယ် edit accept ဆိုတာကောင်းတွေကအဲ့လိုမျိုးပြီး remove phone page ဆိုတာတော့ admin ဖြုတ်တာပါဘေးကျွန်တော် remove phone accept ဆိုတာကောင်းတွေနှိပ်ပြီးခုနလိုပဲကျွန်တော် profile password လေးရိုက်ထည့်ပြီးရင်ကျွန်တော်လုံးဝ admin တုတ်သွားပြီပေါ့နော် okay ဒီမှာ admin မရှိအောင်ပေါ့နော်ပြုတ်သွားပြီအဲ့ဒါကိုကျွန်တော်ခုနက account ထဲမှာကျွန်တော်တစ်ချက်တွားကြည့်မယ်ဝင်လို့ရသေးလားလို့ပေါ့ okay ကျွန်တော်တို့ account ထဲကိုကျွန်တော်ဝင်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီမှာထုတ်တာကြတော့ notice လေးမပေါ်ဘူးဒါပါဒီမှာကျွန်တော် page ဆိုတဲ့ကောင်လေးကိုကျွန်တော်သွားမယ်ပြီးရင်ဒီမှာpage ကိုတွေ့တယ်ဒါပေမဲ့ခုနလိုမျိုးကျွန်တော်တို့ manage လုပ်တာတွေเนาะ
မပေါ်တော့ဘူးမဆက် message ရဲ့လက်မရပဲပေါ်တယ်ပြီးရင်ကျွန်တော်တစ်ချက်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်ရင်လည်းကျွန်တော်ဒီမှာအပြင်ကနေဝင်တယ်လို့ပဲကျွန်တော်ဒီမှာ message was now လို့နော်ဟို manage တွေပါညာမပေါ်တော့ဘူးဟို page admin မဟုတ်တော့ဘူးပေါ့နော်အဲ့ဒါကိုကျွန်တော်ဟိုစား search bar မှာလည်းထပ်ချပြီးတော့ဝင်ကြည့်လိုက်မယ်အဲ့ဒါမျိုးခုနလိုကျွန်တော် invite တွေလုပ်ထားရပါညာမရှိတော့ဘူးဘာမှမရှိတော့ဘူးပေါ့နော်ဒါ admin ဖြုတ်တဲ့နည်းပဲဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေလို့ဆုတောင်းပါတယ်